အားလုံးပဲမင်္ဂလာပါလို့ဆိုတော့ဒီဥစ္စာမှာလုံးဝအခြေခံဖြစ်တဲ့ဖင်းရဲ့ဆိုရှိန်ပြောက်ပေါ့နော်ဆိုဖင်းကြတော့ပေါ်ပေါ်မောဖောရဲ့ROA ပေါ့နော်ရှိန်ပြောက်ကြတော့ဆိုဒီအတန်တုံးကြီးပေါ့နော်ဒီဥစ္စာမှာဆိုအတန်တုံးတွေကထက်တက်ရမယ်ပေါ့နော်ဆိုအတန်ကွဲရနဲ့အတိပဲလွဲတာမျိုးတွေရှိရပေါ့နော်ဆိုအတန်မျိုးပြောတဲ့နေရာမှာသူက3မျိုးရှိတယ်၄မျိုးရှိရပေါ့နော်ဆိုမြန်မာလိုဆိုတော့1တန်2တန်3တန်4တန်ပေါ့နော်ဆိုဒီလိုပုံစံမျိုးလေးသင်္ကေတလေးရှိတယ်ဆိုတော့ဒီသင်္ကေတတွေကြည့်နေပြီးမှဒီသင်္ကေတအတိုင်းအတန်တွေကိုလိုက်ပြီးမှထွက်ရတာပေါ့နော်တရုတ်လိုဆိုတော့ဆိုရရှိန်အရှိန်စံရှိန်စစ်ရှိန်ပေါ့နော်သူကတော့ဆိုဒီအတန်လေးကြတော့ဒီလိုဒုတ်ချောင်းလေးကြတော့ဆိုကိုစားပြတာသူကအတန်ဆွဲပေါ့နော်တန်ဆွဲကိုစားပြတယ်ဒီလိုဆိုဒီဟာကြောင့်နည်းနည်းလေးအတန်မြင့်တဲ့ပုံစံမျိုးလေးပေါ့နော်ဒီ3တန်လေးကြတော့ဆိုအတန်နေရနေမြင့်သွားတဲ့ပုံစံမျိုးလေးပေါ့နော်ဒါကြောင့်ဆိုဒီနောက်ထုတ်ပြပေါ့နော်တန်ပြက်ပုံစံမျိုးလေးပေါ့နော်တန်ဆွဲတန်မြင့်တန်နေရနေတန်မြင့်နေဆိုတန်ပြက်ပေါ့နော်အင်္ဂလိပ်မှာဆိုလေ့လာကြည့်ရအောင် AO လို့ဆိုတော့ရွတ်မှုမှာအားကိုတန်ထွက်ခဲ့တယ်ပေါ့နော်အားသူ့ရဲ့သင်္ကေတတွေမှာဆိုတော့ဒီပေါ်မှာဒီလိုတုတ်ချောင်းလေးသင်္ကေတလေးရှိလို့ရှိရင်တန်ဆွဲမယ် A ကအားဒီသင်္ကေတလေးဆိုရင်နှစ်သင်္ကေတလေးဆိုရင်ဆိုနည်းနည်းလေးအတန်မြင့်နေအား3ဆိုရင်နေရနေမြင့်သွားတယ်ပေါ့နော်အား4ဆိုရင်တန်ပြတ်ဆိုတော့ဒီရှိန်တယောက်တွေကြတော့ပေါ့နော်ရှိန်မှုနဲ့ရွတ်မှုမှာဆိုရွတ်မှုမှာပဲရှိန်တယောက်တွေတင်လို့ရတယ်ပေါ့နော် ROA ယူမှာပဲဒါဆိုဒီတန်တုံးတွေတင်လို့ရတယ်1တန်2တန်3တန်4တန်ပေါ့နော်ဒီတောင်းထွက်ရမယ်ဒါဆိုတန်ဆွဲမယ်နည်းနည်းလေးအတန်မြင့်တယ်နည်းနည်းလေးတောက်ချက်အတန်နဲ့ရာနေမြင့်သွားတယ်4တန်ဆိုရင်တန်ပြတ်ဟုတ်ပြီနော်ကျွန်တော်တစ်ခါပြန်ထွက်ပြမယ်ဟုတ်ပြီအဲဆိုရင်နောက်တစ်ခုသူကဆိုဖင်းနေရရှိန်တယောက်ကဆိုတော့အတန်တုံးလေးကဒီပုံမှာရှိတင်ထားတဲ့အတန်တုံးလေးအတိုင်းလေးပဲထွက်ရမယ်နောက်တစ်ခုကဆိုဒီတရုပ်စာမှာကျတော့ပေါ့နော်ရှိန်မှုနဲ့ရွတ်မှုနဲ့နှစ်ခုပေါင်းမှအတန်ထွက်လို့စလုံးတစ်လုံးတိဆောက်လို့ရတာပေါ့နော် B ကိုနောက်ဆိုတော့တန်ထွက်ခဲ့တာပေါ် A ကိုနောက်ဆိုတော့တန်ထွက်ခဲ့တာပေါင်းလိုက်တယ်ပေါ်ဆိုရင်ပါနော်ပေါ်ပါဒါဆိုနောက်မှာအများကြီးသင်ခန်းစာတွေအများကြီးဖတ်ပေါင်းအောင်ပါဒါဆိုအိမ်စမာလေးပဲပြောပြပေးရပါတော့ပေါ်ဆိုရင်ပါဟုတ်ပြီအဲ့မှာဆိုအိမ်စမာကြီးကြည့်မယ်ပေါ်ပါအကုန်လုံးကပါတွေပဲဒီလိုပါတွေပဲဆိုတော့အတန်တုံးကြည့်ရတော့မယ်1တန်တာ2တန်တာ3တန်တာ4တန်တာဆိုခွဲရတော့မယ်ဒါဒီဤပေါ်မှာဒီလားဆိုဒီတုတ်ချောင်းလေးရှိတဲ့အတွက်1တန်နည်းနည်းလေးတန်မြင့်ရှိတဲ့အတွက်2တန်နေရာနေမြင့်တဲ့ပုံစံလေးဆိုရင်3တန်ဒီလိုလားဆိုတော့တန်ပြက်ပုံစံလေးဆိုရင်4တန်ပေါ့နော်ဆိုတော့ကိုထွက်ကျင်တိုင်းထွက်လို့မရဘူးဒီတန်တုံးလေးကြည့်မှာဆိုတော့လိုက်ထွက်ရမှာဒီမှာဆိုတော့ပြမယ်ပေါ်ပါတန်ဆွဲနည်းနည်းမြင့်မယ်2တန်ဆိုနည်းနည်းလေးမြင့်တယ်ပေါ်ပါ3တန်ဆိုရင်နေရာနေမြင့်သွားတယ်ပေါ်ပါ4တန်ဆိုရင်ဒါဆိုတန်ပြက်ပေါ့နော်ပေါ်ပဒီမှာကြည့်နော်ဒါဆိုဒီရှက်ပုံစံအတိုင်းလေးပဲထွက်ရမှာတန်ဆွဲရဆိုရင်ပေါ်ပါနည်းနည်းမြင့်တယ်ပါနေရာနေမြင့်သွားတယ်ပါတန်ပြက်ဖြစ်သွားတယ်ပဟုတ်ပြီနော်ဆိုဒီတိုင်းလေးပဲဆက်ထွက်ရမှာအဲဆိုရင်နောက်တစ်ခုအင်စပါရေးပြန်ကြည့်မယ်လို့ဆိုဒီပါပြီးတော့နောက်တစ်ခုဖောအားဆိုရင်ဖီရဖောအီရအားပေါင်းလိုက်တော့ဖောအားဆိုရင်ဖာဒီနော်ဖောအားဖာမှာသူကတစ်တန်နေဆိုတော့ဖောအားဖာဒါနှစ်တန်ဖောအားဖာ3တန်ဆိုရင်ဖောအားဖာ4တန်ဆိုရင်ဖောအားဖဟုတ်ပြီနော်ဒါဆိုကိုထွက်ချင်တဲ့အတန်တိုင်းထွက်လို့မရဘူးနော်ဒီတစ်တန်2တန်3တန်ဆိုမှဆိုသူပြလာတဲ့အတန်တိုင်းပဲလိုက်ပြီးမှထွက်ရမှာပေါ့နော်ကိုထွက်ချင်တဲ့အတန်တိုင်းထွက်လို့မရဘူးဒီမှာလိုပဲလို့ဆိုတော့ဟုတ်ပြီနောက်တစ်ခုပါဖာဟုတ်ပြီနောက်ဆုံးဒီပြပေးခဲ့တာတော့ရှိန်ပြပေါ့နော်အတန်တုံးလေးရဲ့ဘယ်လိုထွက်ရတယ်ပေါ့နော်1တန်2တန်3တန်4တန်ဆိုတာဘယ်လိုလေးပြပြခဲ့တာဆက်ပြီးတော့ရှင်နောက်ပိုင်းမှာကျတော့ဒီဖင်းနေပေါ့နော်ဒီလိုပါလို့ဖာပုံစံမျိုးဆိုအများကြီးပေါင်းမဲ့အပိုင်းလေးရှိရပေါ့နော်အဲ့ဒါကိုကတော့ရှင်နောက်တစ်ပိုင်းမှာဆက်ပြီးပြပြပါမယ်နော်